2023ခုနှစ်6လပိုင်း4ရက်မလုံနဲ့တင်ယူခြင်းစိတ်ကိုရှော့တာပါရှော့မှလည်းရှော့တတ်ပါတယ်ရှော့တတ်ရင်တော့တတ်တာမှမဟုတ်ပါဘူးကိုရှော့ပေးလိုက်တယ်ဒါဆိုရင်ကိုစိတ်ပဲတတ်တာသွားတာပါကိုရှုံးပေးလိုက်တယ်ဆိုရင်ကိုနှလုံးအေးသွားတာပါအဲ့တော့ရှော့မပေးတော့စိတ်ကမတတ်တာဘူးမရှုံးမပေးတော့နှလုံးကမအေးချမ်းပဲနဲ့ပူပန်နေရတယ်ရှော့လို့တင်းထားတာမှန်မြကိုကိုကရှော့ရမှာပါကိုလှုပ်တာကိုပြန်စွန့်ရတာပါငကောင်းမှုရှောင်ကောင်းမှုဆောင်စိတ်ကိုဖြူအောင်ထားတဲ့အလုတ်ကလွှဲရင်တော့တခြားလှုပ်တွေကိုရှုံးပေးပြီးတော့စွန့်လွတ်နိုင်အောင်ကြိုးစားရပါတယ်တရားအားကိုပြီးတော့အရှုံးပေးရမှာပါတခြားအလုပ်တွေကိုဆက်လုပ်ရမှာပါကြောတွေကိုလည်းလျှော့ထားပါကိုတင်းထားတဲ့လောက်ကိုပင်ပန်းပါတယ်ကိုလျှော့ထားတဲ့လောက်ကိုတက်တာတယ်ကိုအတွက်တာမကကိုနဲ့ပတ်သက်တဲ့လူတွေအတွက်ပါလျှော့တတ်အောင်လို့ကူညီပေးရတာပါလောကီအလုပ်တွေကိုအရှုံးပေးပြီးတော့မှဆက်လွတ်တတ်အောင်ကူညီပေးရတာပါပြောတတ်တဲ့နဲ့ကြတော့မပြည့်စုံပါဘူးပြောလဲပြောတယ်လက်တွေ့လဲလေ့ကျင့်နေရမှာပါတရားရည်တာဖွင့်ပြီးတော့ရောက်လာတဲ့မြတ်လက်ခံပြီးတော့စိတ်လျှော့တတ်အောင်ကြောလျှော့တတ်အောင်လောကီလူတွေကိုအရှုံးပေးပြီးတော့မှဆွန့်လွတ်တတ်အောင်ဆရာတော်အနေနဲ့မပြတ်ကူညီပေးတာပါပြောနေတယ်မကောက်အလုံးနဲ့ပါသင်ကြားပေးတာပါစတင်ယုံနေမကောက်အလုံးနဲ့ပါသင်ပေးတဲ့တဘောပါပဲကုတုကောင်မှုအလုပ်ကိုလုပ်တတ်အောင်လို့သင်ကြားပေးတာပါတတိယလည်းထားမှထားတတ်လာတာပါဘာလို့တတိထားတယ်ဆိုတာကအဓိကမကြောက်ပါဘူးတတိထားဖို့ကအဓိကပါပဲတတိထားမှလည်းတတိရှိပါလိမ့်မယ်တတိထားမှလည်းတတိအကြောင်းသိပါလိမ့်မယ်ဒါလက်တွေ့ပြုလုပ်ပြီးတော့ကိုယ်လုပ်အကြောင်းကိုသိအောင်ကြိုးစားရတာပါလောကီလုပ်ကိုကျိုးရှာတဲ့အလုပ်တွေကိုအရှုံးမပေးဘဲနဲ့ပြုလုပ်နိုင်တဲ့စွမ်းရည်တတ္တိရတော့ရှင်မင်းကနေတရောင်းစားအထိဝိဘွားကစားအနေတေကန်ဤအထိရှိပြီးတာပါမကောင်းမှုတွေကိုမရှောင်ကျင်ဘူးကောင်းတာတွေမလုပ်ဘူးစိတ်ကိုဖြူအောင်မထားဘူးဆိုတဲ့အလုပ်တွေကိုတော့အရှုံးမပေးပဲပြုလုပ်နေကြတာပါအဲ့တော့ကိုယ့်ရဲ့အရှုံးမပေးနိုင်တဲ့စွမ်းရည်တတ္တိကိုမကောင်းမှုရှောင်မှုကောင်းမှုဆောင်မှုစိတ်ကိုဖြူအောင်ထားဖို့အတွက်ပြောင်းလဲပြီးတော့အသုံးချမှာပါအရေးချင်းကတော့ရှိပြီးသားပါပဲတလွဲသုံးနေတာပါဘုရားရှင်ရဲ့အဆုံးအမနဲ့မမကန်ကန်သုံးတန်အောင်ကြိုးစားရပါတယ်ဘုရားတရားတန်ခါကိုဘုရားဆောင်မှာထားတာဘုရားဆောင်မှာထားတာထားတယ်လို့ပေါ့အိတ်ထဲမှာထားတယ်လို့စိတ်ထဲမှာထားနိုင်မှုကြိုးစားရပါတယ်ဘယ်လိုလုပ်ရမလဲဆိုတဲ့အတွေးတွေကိုစွန့်ပါဘလို့မစို့လောက်ရမယ်ဆိုတာလက်ခံပြီးတော့လုံးလို့ရတဲ့အတိုင်းပြုလုပ်နေဖို့ပါပဲဒီလိုလုံးလို့ရတဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်တယ်လုံးလို့ရတဲ့အတိုင်းလုပ်တယ်လုံးလို့ရတဲ့အချိန်မှာလုပ်တယ်လုံးလို့ရတဲ့နေရာမှာလုပ်တယ်ရတဲ့လူနဲ့ပေါင်းလုပ်တယ်ကိုယ့်ရဲ့တဘောကိုစွန့်ပြီးတော့အလိုက်တင်လုပ်တယ်
အချိန်နေနေရာတွေအချိန်နေတွေပုံကိုယ်တွေနဲ့အလိုက်တဲ့ပြုလုပ်တယ်အဆက်မပြတ်ပြုလုပ်တယ်ဒီလိုလောက်ရတရားပဲဘောဝတရားရိပ်တာကိုတီထောင်မေးသွားတာပါလွတ်လွတ်လပ်လပ်လှုပ်တဲ့တဘောဆိုတော့လေလွတ်လွတ်လပ်လပ်ဂျူပေးပါတယ်စီးနဲ့ကန်နဲ့လှုပ်တယ်ဆိုရင်အောင်မြင်မှုမရဘူးဆိုရင်တော့မှစီးကန်ကတော့ရှိပြီးသားပါလွတ်လွတ်လပ်လပ်လှုပ်တယ်ဆိုလေစိတ်ဓာတ်ဖြစ်မလာဘူးဖြစ်လာလည်းမအောင်မြင်ဘူးဆိုရင်တော့မှလွတ်လပ်မှုကတော့ရှိပြီးသားပါပဲစီးကန်ကိုသုံးတန်းအောင်ကြိုးစားတယ်လို့လွတ်လပ်မှုကိုလည်းသုံးတန်းအောင်လို့လေ့ကျင့်ပြီးတာပါကိုယ်တိုင်လည်းလေ့ကျင့်တာပါအများစုကတော့ဘာလုပ်ဘာမလုပ်နဲ့ပဲကြားခြင်းပဲပြောဟောခြင်းပဲကောင်းမှုမှန်သမျှပြုလုပ်ရမယ်အကောင်းမှုမှန်သမျှရှောင်ကျဉ်ရမယ်စိတ်ကိုဖြူစင်အောင်ထားရမယ်လုပ်လို့ရတာလုပ်ရမယ်ကိုလုပ်ချင်တာမလုပ်ချင်တာအဓိကမကြပါဘူးကံကလုပ်ခွင့်ပေးတဲ့အတိုင်းပဲလုပ်နိုင်အောင်ကြိုးစားရတာပါကံကြိုးပေးတဲ့အတိုင်းပဲလက်ခံပြီးတော့ကုသိုလ်ကောင်းမှုပြုလုပ်ရတာပါတရားနာလို့ရတော့တရားနာလိုက်တယ်ဒီတရားနာတာကအဓိကမဟုတ်ပါဘူးနာဖို့ကအဓိကပါပဲဒီတရားပဲဖြစ်ဖြစ်ပေါ့ဆရာတော်အနေနဲ့ဉာဏ်ဉာဏ်တရားနဲ့စားတွေ့တယ်လူဘဝနဲ့နားထောင်ရတယ်နားထောင်လို့ရတဲ့တရားကိုနားထောင်လိုက်တာပါပဲဒီကူဆရာတော်ကြီးရဲ့တရားတွေနားထောင်ရတယ်ဒါလဲကံစီမံတဲ့အတိုင်းလက်ခံပြီးတော့နားထောင်လိုက်ပါတယ်အရိယာမစီပါရင်းနဲ့ပတ်သက်ပြီးတော့အစမပြေမှုအနှဲငယ်ဖြစ်လာတဲ့အခါကျတော့တရားရိပ်တာအချိန်ပိုင်းဝင်ခွင့်တရားနာခွင့်သီလဆောင်ခွင့်ယောဂီဖြစ်တဲ့တရားထုတ်ခွင့်တွေရရှိတော့လဲကံစီမံတဲ့အတိုင်းပဲလက်ခံပြီးတော့နားလို့ရတဲ့တရားတွေနားထောင်လိုက်တယ်ဝင်လို့ရတဲ့ရိပ်တာဝင်လိုက်တယ်သီလဆောင်ထိန်တဲ့အလုပ်ကိုလည်းလုပ်လို့ရတော့ပြုလုပ်လိုက်တယ်တရားထိုင်လို့ရတော့တရားထိုင်လိုက်တယ်ပြီးတဲ့ဆရာဓမ္မကိုပဲဆရာဖြစ်တဲ့လက်ခံလိုက်တယ်ပေါ့ဒါကိုယ့်ရဲ့ရွေးချယ်မှုမပါပါဘူးကံစီမံတဲ့အတိုင်းပါပဲဒီတာကြောင့်ဆရာဓမ္မအကြောင်းတွေကိုထိုက်တလောက်နားလည်လာတဲ့အခါကျမှလုပ်လို့ရတာတွေများလာတော့မှာပေါ့ဟိုရေးတာလည်းဝင်လို့ရတယ်ဒီရေးတာလည်းဝင်လို့ရတယ်ဟိုတရားလည်းနာလို့ရတယ်ဒီတရားလည်းနာလို့ရတယ်ဟိုဆရာဓမ္မလည်းကိုးကွယ်လို့ရတယ်ဒီဆရာဓမ္မလည်းကိုးကွယ်လို့ရတယ်ဒီလိုမျိုးများလာတဲ့အခါကျမှကိုယ့်ရဲ့ရွေးချယ်မှုကပါလာတာပါရွေးမရရင်မရွေးပါဘူးပြီးတဲ့ဆိုတဲ့နေရာမှာလည်းကိုတူတဲ့အတွက်ဆိုတာထက်အများအတွက်ဦးစားပေးပြီးတော့ရွေးချယ်တာပါ။တရားအလုံးနဲ့ပတ်သက်ရင်ကိုယ်အဆင်မပြေတယ်လို့အများစုကအဆင်မပြေကြပါဘူး။ကိုယ်နားမလဲတယ်လို့ပေါ့။ယောဂီအများစုကဒီချက်ချက်နားမလဲကြပါဘူး။အဲဒါကြောင့်လဲကိုယ်တယောက်တည်းတုပ်ဖို့လိုတာနားလဲဖို့လိုတာမဟုတ်ပါဘူး။အများလိုအပ်တဲ့အတွက်အများစုဖြစ်တဲ့တကြီးရွယ်တွေကိုပုဂ္ဂိုလ်ရမယ်တွေကိုဦးစားပေးပြီးတော့အမေတရားတွေကိုချင်းကြံမဲ့နီလန်းတွေကိုရွေးချယ်ခဲ့တာပါ။အဲ့တော့စတဲ့ဟာအများအတွက်ရေးလို့လဲဆရာတော်ဟောတဲ့တရားတွေကတဖြည်းဖြည်းနဲ့အများအတွက်ဖြစ်လာတာပါ။ဒီဟာတရားဟိတာလဲအများအတွက်ဥတည်ပြီးတော့ဖွင့်လှစ်ခဲ့တဲ့အတွက်လဲအချိန်တန်တဲ့အခါကျတော့ဒါအများအတွက်ဖြစ်လာတဲ့သဘောပါပဲ။စပြီးတော့ကြိုတင်စီစဉ်မှုကပါပြီးတာပါ။ကိုယ်လူတလောက်ပေါ့အလူအကြောင်းသိပါလိမ့်မယ်အလူရဲ့အကျိုးတွေလည်းခံစားရပါလိမ့်မယ်အဲ့လိုနားလည်မှုနဲ့လက်တွေ့ကျင့်ကြံခြင်းကြောင့်လည်းတရားစထုတ်ပြီးတော့နှစ်နှစ်လောက်အတွင်းမှာကိုယ့်ဘဝလွှဲရင်ပေါ့ကိုယ်ပိုင်ဆိုင်တာတွေစီပွားရေးလုပ်တွေပါဘာမှမကြံအောင်ဆက်လွတ်လူတိုင်းနိုင်တာပါသုံးနှစ်ပြည့်ခံနေကြမှာယဟန်ဝတ်တာပါကိုယ့်ရဲ့လူ့ဘဝကိုဆွံ့လွတ်နိုင်တာပါ။ကိုယ့်ကိုယ်ကိုပြီးဆွံ့တာတော့မဟုတ်ပါဘူး။ကိုယ်ဆွံ့ကျင်လို့ဆွံ့တာတော့မဟုတ်ပါဘူး။တရားကိုပြီးတော့ဆွံ့လွတ်ခြင်းပါပဲ။ကိုယ့်ကိုယ်ကိုရင်သူများဖြတ်လို့ရပါအောင်မယ်။တရားကိုတာကတော့စိတ်ချပါတယ်။
ခုချိန်ထိလည်းအဆက်မပြတ်လှူဒန်းနေတာပါ။တရားရတာတွေနဲ့လှူတာလဲဆိုတော့လှူလို့ရတာတွေနဲ့လှူတာပါပဲ။ကိုလှူတာကိုရတာဆိုတော့များများလှူတော့များများရတယ်အမျိုးမျိုးလှူတော့အမျိုးမျိုးရတယ်အဆက်မပြတ်လှူတော့လည်းအဆက်မပြတ်လှူခံရရှိနေတော့လူလို့လေလူနိုင်တဲ့တဘောပါပဲလူမပြတ်လူနေတဲ့အခါကျတော့လူတန်းတမယောက်တော့အများသိအောင်မတင်ပြနိုင်ပါဘူးလူတန်းတမယောက်လည်းစီးရင်မလုံနိုင်ပါဘူးဒါကုဆိုလဲတာနှစ်ပေါင်း20ကျော်အဆက်မပြတ်လူတန်းလာခဲ့တယ်လူယုံနေမကပါဘူးကုညီတဲ့အလုပ်ကိုလည်းအဆက်မပြတ်လုပ်ဖြစ်နေတာပါကိုညီတာကတော့တရားရည်တာဖြစ်တဲ့အခါမှာ2008ခုနှစ်ကြာမှာဖွဲ့စည်းတစ်ခုအနေနဲ့စတင်ပြီးတော့ကိုညီဖြစ်တာပါကိုညီတဲ့အတွက်လဲကိုညီတဲ့အလို့အကြောင်းနားလည်တာပါအမျိုးမျိုးကိုညီဖြစ်တော့လဲကိုညီတဲ့အလို့မျိုးမျိုးအကြောင်းသိပါတယ်ကိုကိုညီတာကိုညီအကိုရတာဆိုတော့ကူညီတယ်လေကိုကူညီတဲ့အတိုင်းပဲအမျိုးမျိုးပြန်ပြီးတော့ရရှိပါတယ်ကိုတိတဲ့လောက်ပဲကူညီတာနဲ့ကိုတိညာအားကိုပြီးတော့ကူညီတာနဲ့တော့မတူပါဘူးကူညီလို့ရတာကိုကူညီခြင်းကကူညီတဲ့အလုပ်ကိုပဲလက်တွေ့ပြုလုပ်ပြီးတော့ကူညီခြင်းကြတော့ကန့်သတ်မရှိပါဘူးအကန့်သတ်တွေမရှိတဲ့လောက်လွတ်လပ်မှုရှိပါတယ်လွတ်လပ်မှုရဲ့ဆွမ်းအားကိုသုံးတာပါကူညီလို့ရရင်ကူညီလိုက်တဲ့တဘောပါပဲမရရင်တော့မကူညီပါဘူးရပါမယ်လဲမကူညီသင့်ရင်တော့လည်းမကူညီပါဘူးရပါမယ်လဲမလူသင့်ရင်တော့မလူပါဘူးလူတန်းနဲ့ကူညီတဲ့ဆိုတဲ့နေရာမှာလဲအစွမ်းကုန်ဒါရှိသမျှလူတန်းခြင်းတဘောပါကူညီနိုင်တဲ့မြတ်အစွမ်းကုန်ကူညီတဲ့တဘောပါမလူတင်းလို့မကူညီတင်းလို့မကူညီဘူးဆိုရင်တော့မလူတမ်းမှုဆိုရင်တော့လှုပ်တင်တာတော့မပြတ်ပြုတ်လုံနေတာပါတင်းမတင်းဆိုတာလဲလုံရင်းနဲ့ပဲနားလည်လာတာပါမလှုပ်တဲ့လူကနားမလည်ပါဘူးအမျိုးမျိုးပြုတ်လုံတယ်တရားရိပ်တာကိုယ်ပိုင်ရိပ်တာဆိုတော့အများလှုပ်တာအများကိုလည်းပေးလှုပ်တယ်လုံရင်းနဲ့လေးလာတဲ့တဘောပါပဲကိုလှုပ်တာမကအများလှုပ်တာဟောပါလိလာပြီးတော့မတော်တင်ကန်းစာယူတယ်မှန်တာဟောတော့နီလန်းဖြစ်နေယူပြီးတော့ဆက်လှုပ်ပါတယ်တဘာတရားရည်တန်15နှစ်ကျော်လာတဲ့အခါမှာဘလူဘူးတာမကူညီဘူးတာတော့ဒါမရှိတဲ့လောက်ပါပဲလူတယ်ဆိုတဲ့နေရာမှာဒီတရားအလူလဲပါပါတယ်တရားလူကတော့အဓိကပါပဲတရားမဟောဘဲနဲ့တရားမရှင်းပြဘဲနဲ့တရားနှလုံးမသွင်းဘဲနဲ့လူတန်းတာမဟုတ်ပါဘူးတရားဟောတရားရှင်းပြတရားမေးဖြေတွေပြုလုပ်ရင်းနဲ့တရားနှလုံးသွင်းရင်းနဲ့သီလဆောင်ရင်းနဲ့ဒါနပြုတဲ့တဘောပါပဲဒါလွတ်လွတ်လပ်လပ်ပြုလုပ်ခြင်းမှာမလုပ်ဘဲနဲ့လေးလာတာကြတော့ကိုယ့်ရဲ့နားလည်မှုကမပြည့်စုံပါဘူးနားလည်မှုမှားတာတွေရှိနိုင်ပါတယ်ဒုက္ခမရတော့လဲစာနဲ့စကားနဲ့လေ့လာရတာပါရတဲ့လောက်လှုပ်ဖို့လိုပါတယ်လှုပ်တဲ့လောက်လည်းလှုပ်လို့ရပါလိမ့်မယ်25ဂါလန်ရိတ်တာဘာလို့ဖွင့်လဲဆိုတော့ဒါဖွင့်လို့ရလို့ဖွင့်လိုက်တာပါပဲမရတဲ့ရိတ်တာကတော့ဖြစ်မလာပါဘူးရရတာကိုအဓိကထားတာပါတန်လျင်ရိတ်တာလည်းဘာလို့ဖွင့်လဲဆိုတော့ဖွင့်လို့ရလို့ပါပဲဒါလက်တွေ့ပြုလုပ်လို့ရတာကိုအဓိကထားတာပါတခြားရိတ်တာတွေလည်းဖွင့်လို့ရလို့ဖွင့်တဲ့တဘောပါပဲမရတဲ့ရိတ်တာကတော့ဖြစ်မလာပါဘူးအဲ့တော့ဖြစ်မလာတာတွေကလည်းဖြစ်မလာသေးတာတွေကလည်းအများကြီးကိုရှိပါတယ်ရမှလုံမယ်ဆိုတော့လောဘမကြီးဘူးဆိုရင်လုံလို့ရပါတယ်ရတာမရတာအဓိကမဟုတ်ပါဘူးလုံနေဖို့အဓိကပါပဲ
အဲ့ဒီကုသကမှုပြည့်လို့ခြင်းနေနဲ့တိဆောက်တာပါဒါခုခေတ်ကာလမှာလောက်တာပါခုခေတ်ဆိုတာ2023မှာမဟုတ်ဘူး2002ခုနှစ်ယဟန်ဝတ်ထဲကကုသကမှုလုပ်တယ်အဆက်မပြတ်ပြည့်လို့လာခဲ့တာပါဒီလိုလုပ်တဲ့အတွက်လည်း2009ခုနှစ်9နှစ်ကြာတဲ့အခါကျတော့ဥပယိတ်တာစပြီးတော့ဖြစ်လာတာပါဖြစ်လာတာတော့လူသိပါလိမ့်မယ်ဖြစ်မလာတာတွေကတော့မသိကြတာများပါတယ်ဖြစ်လာတယ်ဆိုတဲ့ဟောဖြစ်တယ်ဆိုတဲ့ဟောမဖြစ်တာလည်းရှိပြီးတာပါရတယ်ဆိုတဲ့ဟောမရတာလည်းရှိပြီးတာပါအောင်မြင်တယ်ဆိုတဲ့ဟောဆုံးရှုံးမှုလည်းရှိပြီးတာပါမှန်တယ်ဆိုတဲ့ဟောအမားရီလည်းရှိပြီးတာပါအမားနဲ့ရင်ပြီးတော့အမှန်တရားကိုရှာဖွေရတာပါအရှုံးနဲ့ရင်ပြီးတော့အောင်မြင်မှုတွေရယူရတာမျိုးပါမဖြစ်တာကိုလက်မခံနိုင်ဘူးမရတာကိုလည်းမခံနိုင်ဘူးအမမခံနိုင်ဘူးအဆုံးရှုံးမခံနိုင်ဘူးဆိုရင်တော့မခံနိုင်တာပဲဖြစ်နေပါလိမ့်မယ်မခံနိုင်တဲ့အတွက်အပေါ်ယံကုသိုလ်ကောင်းမှုပြုလုပ်လို့ပဲရပါလိမ့်မယ်မကောင်းမှုဆောင်မှုကောင်းမှုဆောင်မှုစိတ်ကိုဖြူအောင်ထားဖို့ဆိုတာအကန့်အသတ်မရှိဟောထားတာပါကိုကကန့်တတ်တာပါကိုကန့်တတ်တာတော့ကိုစွန့်မှုတော့လိုပါတယ်ဘုရားဟောတဲ့အတိုင်းပဲလက်ခံနိုင်အောင်ကြိုးစားရတာပါဘုရားမဆိုဟောတာဆိုတော့ကိုကလည်းကိုကတော့မရှောင်နိုင်တာတွေဒီလိုတော့ဒီမကောင်းတာလေးတော့မစွန့်နိုင်တာတွေဆိုတော့ကိုယ့်ရဲ့သဘောထားကိုစွန့်နိုင်ဖို့ပါလိုပါတယ်ကိုကန့်တတ်တာကတော့ကိုပဲပြန်ပြီးတော့စွန့်ရမှာပါဒါပယ်ဖို့ပြောတာမဟုတ်ပါဘူးသုံးချောင်းတက်သုံးချာမှာပါလောအားနဲ့နိုင်ငံကိုတည်ဆောက်တယ်လို့စိတ်ကူးခြင်းမီတည်ဆောက်တာကတော့ခုချိန်အထိလည်းစိတ်ကူးထဲမှာပဲရှိပါလိမ့်မယ်ဒါလက်တွေ့တည်ဆောက်ဖို့လိုပါတယ်ကုသိုလ်ကောင်းမှုပြည့်လို့ခြင်းနေနဲ့ယောဂီအတ္တတွေကုသိုလ်ခြင်းအတ္တတွေအဟောင်းနေပေါ့တရားရည်တာအတ္တတွေကိုတည်ဆောက်နေတာပါကိုဝင်ရောက်ပြီးတော့လောက်ကန်တဲ့လောက်တော့ကုတို့ရပါလိမ့်မယ်ရတဲ့နေရာမှာလောက်ရတာပါမရတာကြီးကိုရကျင်နေရာမှာမဟုတ်ပါဘူးမရဘူးဆိုတာလည်းမရှိပါဘူးရတာမရတာကိုအတိအယမှာလည်းမဟုတ်ပါဘူးရတဲ့နေရာမှာရတဲ့လူနဲ့ပေါင်းလို့ရင်းနဲ့ပဲတရားရည်တာတွေတစ်ခုတစ်ခုပေါ်ပေါက်လာရတာကပြည်ပြည်နဲ့တာတနိုင်ငံလုံးကိုပြန်လာမယ်တကဘာလုံးကိုပြန်လာမယ်ဒါလုပ်ရင်လုပ်တဲ့လောက်တော့ဖြစ်လာဖို့သေးကြပါလေမလုပ်လို့မဖြစ်တာတော့မလုပ်တာနဲ့ဆိုင်ပါတယ်ဒီလိုကုသိုလ်ကောင်းမှုပြုလုပ်နေရတဲ့ဆုံးရှုံးမှုတွေနစ်နာမှုတွေကြုံရတာတော့ဒါဘယ်လို့မှရှောင်မရလို့ပါပဲဒါတော့မှတရားရဲ့အဆောင်ရှောက်ကြောင်းဆုံးရှုံးမှုနစ်နာမှုဟာတက်တာတာပါတရားရဲ့ဆောင်းလျှောက်တာမရှိရင်တော့ကြီးကြီးမားမားဆုံးရှုံးမှုတွေနစ်နာမှုတွေကြုံရမှာပါဒါကလည်းကြုံတွေ့ပါများတဲ့အခါကျတော့နားလည်လာတဲ့အမှန်တရားတွေပါကိုယ်တိုင်ချင်းမှကိုယ်တိုင်သိတာပါလက်တွေ့ကြပါနဲ့လှုပ်ဖို့လက်တွေ့လှုပ်ဖို့ပဲဟောပြောရတာတော့အများစုကလှုပ်ရင်ဖြစ်တယ်ဆိုတာကိုလှုပ်မှရမယ်ဆိုတာမျိုးကိုနားမလဲကြတာများပါတယ်ဖြစ်မှလုံမယ်ရမှလုံမယ်ဆိုတော့နားလည်မှုတာရှိတာပါအဲ့ဒါကြောင့်လဲဖြစ်ဖို့ပဲအဓိကထားနေတော့ရဖို့ပဲအဓိကထားနေတဲ့အတွက်လဲဘာမှဖြစ်မလားဘာမှကြီးကြီးမားမားမရရှိတဲ့သဘောပါပဲနားလည်မှုဟာမှားနေလို့နားလည်မှုအမှားကိုအဓိကထားပြီးတော့ပြုပြင်တာပါဒါအများစုနဲ့ပတ်သက်တဲ့နားလည်မှုပါအ ਨੇ စုကတော့မမကန်ကန်နားလည်ပါလိမ့်မယ်ပြုလုပ်တာကိုယုံဖို့တလို့လိုအပ်တလို့ကောင်းမှုကုလို့ပြုလုပ်တဲ့နေရာမှာလဲယုံကြည်နဲ့လုပ်ဖို့လိုပါတယ်အလုပ်ကိုယုံတာပါဒါဆရာတော်ကိုယုံခိုင်းတာရိတ်တာကိုယုံခိုင်းတာမဟုတ်ပါဘူးဆရာတော်ဟောတဲ့တရားတွေကိုယုံကြည်ဖို့မယုံကြည်ဖို့အဓိကမဟုတ်ပါဘူးလက်တွေ့တရားနာနေတဲ့ကုလို့ကောင်းမှုကိုယုံကြည်ဖို့ပါပဲကိုတရားနာနေတယ်ဒါတရားနာရင်တရားနာလည်မယ်
ကိုတရားထိုင်နေတယ်တရားထိုင်ရင်တရားထိုင်နိုင်မယ်ကိုသီလစောင့်နေတယ်ဒါကိုလှုပ်တဲ့ကုတို့ယုံကြည်ဖို့ပါပဲကိုလူတန်းနေတယ်ကိုကူညီနေတယ်ကိုရဲ့လူတန်းတဲ့ကုတို့အလုပ်ကိုကိုရဲ့ကူညီတဲ့ကုတို့အလုပ်တွေကိုကိုကယုံကြည်ဖို့လိုတာပါလှုပ်ဖို့လိုတယ်လို့ယုံကြည်ဖို့လည်းလိုပါတယ်ယုံကြည်တာအကုတို့ပါပဲမယုံကြည်တာအကုတို့ပါပဲကောင်းတာလုပ်ပေမဲ့လည်းအကုတို့မกินဘူးဆိုရင်တော့အကျိုးပေးရလဲအားနည်းပါလိမ့်မယ်ကြံ့ကြပါလိမ့်မယ်